အားလုံးပဲမင်္ဂလာပါ Technic နိုင်ငံမှာကြိုဆိုပါရစေအခုဗီဒီယိုလေးက Capacitor band size calculation အကြောင်းပြပြသွားမှာဖြစ်ပါတယ် Power factor တန်ဖိုးက1ဆိုရင်တော့တော်တော်ကောင်းပြီးတော့ 0.7 လို့ 0.7 ဆိုရင် Power factor မကောင်းတဲ့ Power factor ကိုကျွန်တော်တို့တွေနဲ့ Power factor မြင့်ပေးဖို့လိုအပ်တဲ့အတွက်ကြောင့် Power factor Capacitor band size calculation ကိုသိထားမှာဖြစ်ပါတယ်Power factor ကဒီ internet လုပ်တွေဖြစ်တဲ့ motor တွေ ပန့်တွေဒီ industry ရဲ့ machine အကြီးတွေကြောင့် power factor ထိုးကြရတာများပါတယ်။ကြာရှုံးသွားတဲ့ power factor loss ကိုပြန်ပြီးရရှိအောင် capacitor ပန့်တွေတက်ဆင်အသုံးပြုရပါတယ်။အခုပုံလေးက PR ကွက်ကိုတစ်ချက်ကြည့်လိုက်မယ်။ PR ကွက်ရဲ့အရေးပေါ့အမှန်တကယ်ရရှိတော့ရမယ်။ PR အရေးကကြတော့ real power ဆိုတာက P ကိုခေါ်တာပါ P ရဲ့ unit က watts reactive power ဆိုတာကအမှန်တကယ်တောက်သုံးလို့မရဘူးရရှိတဲ့အောင်ဖြစ်သွားတဲ့ reactive ကို Joule နဲ့သတ်မှတ်တယ် Joule is equal to kVAr ပေါ့နော် apparent power ဆိုတာက apparent power ဆိုတာ real power နဲ့ reactive power နဲ့ပေါင်းထားဒီ PR တစ်ခွက်လုံးကိုခေါ်တာပါ apparent power က S is equal to kVA လို့သတ်မှတ်ပါတယ်အခု 3 phase capacitor size calculation ကိုတွက်ကြမယ်နော်Parent power kVA ကို kVAr ကိုလိုချင်တယ်ဆိုရင် real power kilowatt ကိုတီ power factor နဲ့စာမယ် real power ဆိုတာအမှန်တကယ်အသုံးပြုရတဲ့ power parent power ဆိုတာကဒီအမှန်တကယ်အသုံးပြုရတာနဲ့အသုံးပြုရတဲ့ kVAr နဲ့ kVAr နဲ့ပေါင်းထားတဲ့အောင်ခေါ်တာပါဆိုတော့ kVA လိုချင် kilowatt ကိုတီ power factor နဲ့စာတော့1ကိုတီ 0.8 နဲ့စာ 1.25 kVA ရရှိပါတယ်reactive power kVAr ကတော့ square root of kVA square minus kilowatt square formula နဲ့ရှာပေးရပါမယ်ပထမဆုံးအနေနဲ့ example တစ်ပုဒ်စထွက်ကြမယ်เนาะ example ကလုတ်နေတယ်ဆိုရင်20 kilowatt ရှိတယ် power factor ကတော့ 0.7 ပဲရှိတယ်အဲ့ဒါကို power factor 0.95 ရအောင်လို့ capacitor ဘယ်လောက်သုံးရမလဲဆိုရင် capacitor size ဘယ်လောက်သုံးရမလဲဆိုတဲ့ဟာကိုတွက်ချက်ကြမယ်เนาะအခုဒီပုံက3 phase capacitor ပန်းပုံလေးတွေပါပုံမှာငုတ်3ငုတ်ပါတယ်ဒီ3 phase 1 line 2 line 3တက်ဖို့ရငုတ်3ငုတ်ပါဝင်ပါတယ် capacitor ရဲ့ name လေးမှာ kVAr ရဲ့တန်ဖိုးတွေပါဝင်မယ် capacitor ရဲ့ ampere တွေပါဝင်မယ်အခုဒီပုံလေးက capacitor ပန်းတဲ့ပုံလေးဖြစ်ပါတယ် capacitor ပန်းထဲမှာ power capacitor တွေပါဝင်မယ်control relay တွေပါမယ် contactor တွေပါမယ် circuit breaker တွေပါမယ် CT တို့ MCCB တို့ပါမယ်ပေါ့နော်ဒီထဲမှာသုံးတဲ့ MCCB ကဒီကျွန်တော်အိမ်သုံး horizontal sorry အိမ်သုံးပေါ့နော်အိမ်သုံး industry ရဲ့တို့ဘာလို့သုံးတာ tab မဟုတ်ဘူးကပ်ဖက်မှာသုံးတဲ့ MCCB ကတက် MCCB style type တက်ရှိပါတယ်ဒီ MCCB တွေက capacitor ဘန်းတွေအတွက် specialize လုပ်ပြီးတော့ထုတ်လုပ်ပေးတာဖြစ်ပါတယ်ဒီ normal MCCB ထက်သူဈေးနှုန်းအရရော quality ရအောင်ပိုပြီးကောင်းတယ်ပိုပြီးသိကြည့်တယ်ပေါ့နော်ကျွန်တော် knowledge sharing နဲ့ပြောတာပါအခုကျွန်တော်တို့ capacitor band size calculation ကိုဆက်သွားကြမယ်နော်MCC ပေါ့ဒီ capacitor band ထဲမှာပါတယ် MCC ကဘာလို့လဲဆိုတော့ overload and short circuit ပေါ့ capacitor တွေ protection လုပ်ဖို့အတွက်ထားတာပါဒီ controller ကတော့ဒီ cap band ရဲ့အသက်ပေါ့ controller ကဘာလို့လဲဆိုတော့အဓိကကျွန်တော်တို့ဒီ capacitor တွေကိုထိစပ်ထားတဲ့ motor or the something တစ်ခုခုကိုအလှည့်ကျပေါ့ control လုပ်ဖို့ရအတွက် capacitor band တွေကိုတက်ဆင်ထားခြင်းဖြစ်ပါတယ်နောက်တစ်ချက်ကဒီ controller တွေကဒီ capacitor band ကိုဒီဘယ်နှလုံးပေါ့6လုံးဆို6လုံးပါတယ်6လုံးပါတဲ့ဟာကဒီလုံးဆိုင်ဘက်က power factor လိုအပ်ချက်အရဘယ်နှလုံး capacitor ဘယ်နှလုံးမောင်းပေးရမလဲဆိုတော့ signal ကိုဒီလုံးဆိုင်ဘက်ကနေ signal ကို controller ရယူပြီးတော့ capacitor တွေကိုမောင်းပေးရတာပါ။အဲ့လိုမှမဟုတ်ဘူးလုံးဆက်ကနည်းနည်းလိုပေမဲ့လည်း capacitor တွေအများကြီးမောင်းနေရဆိုရင်ကြာလာတဲ့များ capacitor တွေဒီပျက်စီးကျုံသွားနိုင်ပါတယ်เนาะအဲကြောင့်ကျွန်တော်တို့ controller ကဒီ capacitor ကပ်ပတ်မှာရေးကြည့်ရလို့ကျွန်တော်ပြောခြင်းဖြစ်ပါတယ်ကျွန်တော်တို့အခုခုန example လေးကိုဆက်တွက်ကြမယ်เนาะခုန example မှာပါဝင်တဲ့ဒီ capacitor band size calculation ကိုတွက်ကြမယ်
ကျွန်တော်ပထမအနေနဲ့ parent power ပေါ့ present using power factor အခုသူexample ပေးထားတာလက်ရှိအသုံးပြုနေတဲ့ power factor က 0.7 ဆိုတော့အခုလက်ရှိအသုံးပြုနေတဲ့ power factor ရဲ့ kV ကိုရှာမယ်ဆိုတော့ kilowatt ကိုဒီ power factor နဲ့စာ power factor က 0.7 kilowatt ကပုံစံတွေအတိုင်း20အဲကျတော့ 28.5 kV ရရှိမယ် kV ရရှိပြီဆိုတော့ reactive power kV ကိုရှာမယ် kV ဆို square root of kV square minus kilowatt square reactive power 20.3 kV ရရှိမယ်အဲဆိုရင်ဒီ present using power factor ရဲ့ kV လည်းရရှိတော့ပြီเนาะအဲ့တော့ 1 tab ကိုကျွန်တော်တို့လိုချင်တဲ့ power factor က 0.95 ဆိုတော့ apparent power kV ကိုလို kV ပေါ့ kV ကိုလိုချင်တဲ့တော့ kilowatt ကိုဒီ power factor နဲ့စာတော့21 kVA apparent power ရရှိပါမယ်power power ရရှိပြီဆို reactive power kV ကိုရှာလို့ရမယ် reactive power က square root of kVA square minus kilowatt square ဆိုတော့ 6.4 kV ဒီအတစ်ရဲ့ kV က 6.4 ကျွန်တော်တို့လက်ရှိအသုံးပြုနေတဲ့ 0.7 power factor ရှိတဲ့ kV က 20.3 kV ပေါ့နော်အဲ့ဒါဆိုရင်အခုကျွန်တော်တို့ power factor 0.7 ပေါ့လက်ရှိသုံးပြုနေတဲ့ 0.7 kV ကနေပြီးတော့ကျွန်တော်တို့လိုချင်တဲ့ power factor 0.95 kV ကိုနှုတ်လိုက်တဲ့ခါကျရင်ကျွန်တော်တို့လိုချင်တဲ့ capacitor size ကိုရရှိမယ် capacitor size က 30.9 kV 30.9 kV ဆိုတော့တစ်လုံးနဲ့တက်မလား40 kV တစ်လုံးနဲ့တက်မလား5 kV နဲ့3 kV တစ်လုံးနဲ့တက်မလားဆိုပြန်စဉ်းစားတဲ့ခါကျတော့ကျွန်တော်ကမော်တာတစ်လုံးနဲ့တော့သုံးရမှာမဟုတ်၅လုံးလောက်သုံးတဲ့အခါကို capacitor bank 40 kV တစ်လုံးနဲ့သုံးမယ်ဆိုရင်ကျွန်တော် setting ချိန်တဲ့ခါကျတော့ဒီ၅လုံးလုံး RAM မှာဒီ cap အလုပ်ဆိုပြီးတော့ setting ချိန်ခဲ့မှာပေါ့ဘာဖြစ်လို့လဲဆိုတော့တစ်လုံးနဲ့မော်တာလုံးသေးတစ်လုံး run နေလဲ cap လုံးတွေပဲဆိုရင်လည်းအဆင်မပြေဘူးဆိုပြီးကျွန်တော်အဲ့လို setting ချိန်ခဲ့ဖို့များတယ်ကောင်းတာတော့ဒီ40 kV ဆိုရင်5 kV နှလုံးရယ်4 kV တစ်လုံးရယ် control setting ချိန်ခဲ့တာပိုအဆင်ပြေရောဘယ်လိုလဲဆိုတော့ဒီလိုအပ်တဲ့ kV ကိုမူတည်ပြီးတော့ကျွန်တော်တို့ cap bank ကအလုပ်လုပ်ပေးမှာဖြစ်ပါတယ်မလိုအပ်တဲ့ kV မလိုအပ်တဲ့ kV အတွက် cap bank ကိုရပ်တန့်ပေးထားမှာဖြစ်တဲ့ကြောင့်အဲလိုမျိုးဒီ separate ပေါ့ဒီ separate calculation လုပ်ပြီးတော့40 kV ဆိုရင်5 kV နှလုံး3 kV တစ်လုံးဆိုပြီးတက်လိုက်တဲ့ခါကျရင်ပိုပြီးအဆင်ပြေပါတယ်ခုနကတော့ကျွန်တော်တို့ capacitor size ကိုဒီ calculation အရာ step by step တွက်ချက်သွားဖြစ်ပါတယ်အဲ့လိုမတွက်ဘဲနဲ့ခုနကကျွန်တော်တို့လိုချင်တဲ့ 0.95 power factor နဲ့လက်ရှိသုံးနေတဲ့ power factor 0.7 ကိုအခြေခံပြီးတော့ power factor table ကနေပြီးတော့ကျွန်တော်တို့တွက်ချက်ကောက်လို့လည်းရပါတယ်အဲ့နီလန်တော့ပို့လို့ရပါဘူးအခုကျွန်တော်တို့တွက်ချက်ထားတဲ့ step by step နီလန်ကတော့နည်းနည်းလေးတင်ကြီးမိုင်းပါမယ်ပြီးတော့တွက်ရတာလည်းရှိရပါတော့နော်အခု table ဆရာနဲ့ကောက်လိုက်မယ်ဆိုရင်တော့ခဏလေးနဲ့တွက်လို့ရပါတယ်အခု q is equal to k into p ဆိုတော့ k တန်ဖိုးက table မှာသွားကြည့်ကြမယ်နော်အခုဘယ်ဘက်မှာတွေ့ရတဲ့ initial power factor ကလက်ရှိသုံးပြုနေတဲ့ power factor ဖြစ်ပြီးတော့ final power factor ကကျွန်တော်လိုချင်တဲ့ power factor ဖြစ်တယ်အဲ့တော့ initial power factor မှာက 0.7 ဖြစ်ပြီးတော့ final power factor မှာ 0.95 နဲ့ကြားတဲ့နေရာမှာသွားကြည့်မယ်ဆိုတော့ 0.7 နဲ့ 0.95 0.692 ဖြစ်မယ်အဲ့ဟာကိုအဲ့ကဒါကြောင့် k ရဲ့တန်ဖိုးပေါ့နော် power factor k ရဲ့တန်ဖိုးရရှိလာတဲ့ factor k 0.692 ကိုကျွန်တော်တို့အသုံးပြုမဲ့ power 20 kW နဲ့မြောက်လိုက်တဲ့အခါကျတော့ 30.84 kW ရရှိပါမယ်ခုနကကျွန်တော်တို့ calculation step by step တက်ခဲ့တဲ့ဟာနဲ့ table ကနေဒီ initial power factor ကြည့်လိုက်တာနဲ့အတူတူ result ရရှိရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်အသုံးပြုမဲ့ capacitor bank ကိုရရှိလာပြီ kV ရရှိလာပြီဆိုတော့ capacitor ရဲ့ current ကိုတွက်ချက်မယ်ဆိုတော့ 1000 into kV ကိုဒီ 1.73 into bonus စားမယ်1000 into 30.9 kV က 1.73 into voltage က 1.73 က √3 เนาะကျွန်တော်3 phase system လို့ √3 နဲ့ voltage နဲ့မြောက်ထား1.73 into voltage က3 phase ဆိုတော့4ရဖို့capacitor ရဲ့ current က20 ampere ရရှိပါတယ်
အခုကျွန်တော်တို့ဒီ capacitor band size calculation ကိုတစ်ချက်လုပ်ပြီးတော့ပါပြီအားလုံးလည်းနားလည်မယ်လို့မျှော်လင့်ပါတယ်နော်ကျွန်တော်တို့ Technic လိုင်းရန်ကဖွင့်လိုက်တဲ့ Electrical Engineering Online Course ကိုတက်ရောက်ခြင်းနဲ့ဆိုရင်တော့ Technic လိုင်းရန် Facebook Page Messenger ဒါမှမဟုတ်ရင်ဒီအခုလက်ရှိပါတဲ့ဖုန်းနံပါတ်နှလုံးကိုဆက်သွယ်မေးမြန်းတက်ရောက်နိုင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်